နှာချေချောင်းဆိုးရာတွင်လိုက်နာရမည့်အချက်များကိုရိုနာဗိုင်းရပ်စ်ရောဂါပိုးရှိသူတဦးနှာချေချောင်းဆိုးတဲ့အခါထွက်လာတဲ့ရောဂါပိုးပါဝင်တဲ့အဆက်အမှုန်တွေဟာအနီးပတ်ဝန်းကျင်ရှိအရာဝတ္ထုမျက်နှာပြင်တွေပေါ်ကိုကြာရောက်တတ်ပါတယ်။ရောဂါပိုးပါဝင်တဲ့အဆက်အမှုန်တွေအသက်ရှူလမ်းကြောင်းမှတဆင့်တိုက်ရိုက်ဝင်ရောက်ခြင်းကြောင့်ဖြစ်စေရောဂါပိုးအဆက်အမှုန်တွေကန့်ညှိနေတဲ့အရာဝတ္ထုတွေကင်တွယ်မိတဲ့လက်နဲ့မျက်စိနှာခေါင်းပါးစပ်တို့ကိုထိတွေ့ရာမှတဆင့်ဖြစ်စေရောဂါကူးစက်နိုင်ပါတယ်။ဒါကြောင့်မို့ COVID-19 ကိုဖြစ်ပွားစေတဲ့ကိုရိုနာဗိုင်းရပ်စ်အပါအဝင်အခြားရောဂါပိုးများမိမိမှတဆင့်မိမိ၏မိသားစုအတူနေသူများနှင့်မိမိရဲ့ရွာကိုကူးစက်မှုမရှိစေဖို့နှာချေချောင်းဆိုးသည့်အခါတိုင်းနှာခေါင်းနှင့်ပါးစပ်ကိုလုံခြုံအောင်ဖုံးအုပ်ပါ